အမေရဲ့မြစ်တာတွေตาစီမှာဆွဲကပ်နေသလိုအဲ့ဒီဘေးလေးမှာလည်းအမေရဲ့ဝိညာဉ်ဆွဲကပ်နေတယ်လေအမေရတော့ငငယ်လေးတွေအမြဲတမ်းကာဝယ်ပေးခဲ့တာအဲ့တော့မမေပြန်မနေပါဘောမမေရဲ့ဒီတစ်ခါတော့ဒါမမေကိုပြန်ပြီးတော့ကာဝယ်ပေးမှာနော်မမေကိုကြီးချေဝင်ဆင်းလို့တော့မရသေးဘူးနော်။နေ့ရက်၃ရက်လောက်တော့စောင့်ကြည့်ရအောင်မေ။ငကိုတည်းကမှကိုကြီးကလူကြီးယောဂာနဲ့ကျမကြီးကကောင်းတာမဟုတ်ဘူး။အဲ့တော့ဆေးဦးမှာနားပါအောင်ကိုကြီးရဲ့။သမီးယောက်ျားလည်းမတွေ့ပါလား။ဘာလဲ။သမီးတွေစိတ်ဆိုးနေကြတာလားဟလား။သမီးတို့ကခေမကကုညီတာမီတရေနှင်ထုတ်တယ်။အဲ့ဒါအဖေသမက်ကသမီးတို့နှင်ချလိုက်တယ်။အားကြောင့်မလို့ရံဖြစ်တာ။ဟုတ်တယ်ကိုကြီး။မဲအေထီတော့လေညီမတို့နှင်ချလိုက်တာ။အမေစောကတ်ပြီးတော့သူ့ကိုကယ်လို့တော့မရတော့ဘူး။မိဘတွေရံဖြစ်ကြပြီဆိုလို့ရှင်စိတ်တန်ရာရသွားတာကလေးတွေပဲ။အခုညာညာဆိုလို့ရှင်လေတိတက်ခံစားတတ်တဲ့အရွယ်ရောက်နေပြီအဲ့တော့သမီးကတခုခုဆုံးပြတ်တော့မယ်ဆိုလို့ရှင်ကလေးကိုငဲ့ပြီစိတ်လိုက်မှန်ပါမလုံမိဘူးဖိမှားခြင်းလေThank you.
ตาเนี่ยคุณลุงเนี่ยเอาเทะดูดูมันเนี่ยตัวเราจะไปเนาะที่ลูกคุยยาวไม่เปลี่ยนไรแต่ตายไม่เปลี่ยนไรส่วนตาเลยวันตาบาร์เลยมีเอโอ้พี่สาวไรแต่ตายภาษาเสียชีอเมใจตาเลยตาชัดช่วยมาบอกมีเนาะตาซีตัวอะไรอเมขนาดเลยสักตาซีตัวอเมเลยไล่ไหมลีอเมอยากไปรู้ไล่มาเลยมีอ๋อโอ้อเมอยู่ปฐมาส่งไปทาเลยมื้อนี้ละส่งพี่ลีตาสิมาชื่อได้มะล่ะอเมอ่ะไอ้นี่พี่ลีโอยังจําพูดทาราตาเอအဲ့ဒီဘီလီသားစီမှာရှိနေတဲ့အမေသားနောက်ကိုလိုက်လို့ရတယ်လေအခုတော့အမေကိုသားဘာလက်ဆောင်မပေးလို့မရတော့ဘူးနော်ဒါလေးအဲ့ဒါနေရင်ပြေဆုံးနေပါပြီကိုယ်အမေရဲ့မြစ်တာတွေတားစီမှာဆွဲကပ်နေသလိုအဲ့ဒီဘေးလေးမှာလေအမေရဲ့ဝိညာဉ်ဆွဲကပ်နေတယ်လေအဲ့ဒီဘေးလေးရှိတဲ့နေရာမှာအမေမြင်နေရှိနေမှာပေါ့ตาไปซวยเนี่ยแหละตาซุบองนี่เลยแม่